လုပ်တွေအားတဲ့အချိန်ခဏလေးကိုသမီးတွေကိုအချိန်ပေးပြီးမိသားစုများစွာတူထွက်စားခဲ့ကြတဲ့ဆိုတဲ့တရုတ်ဆောင်ပူဇော်ပြုခင်တို့ဇနီးမောင်နဲ့မင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်မင်းသမီးကျော်ပူဇော်ပြုခင်ကတော့ဇလန်တဲတွေကနေတဆင်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားတာပဲဖြစ်ပါတယ်ပူဇော်ပြုခင်ဟာအင်အားကျပြီးနောက်ပိုင်းမှာတော့အနုပညာလုပ်တွေအလုံးကိုရန်နာလိုက်ပြီးခင်မဖြစ်သူနဲ့အတူမန္တလေးမြို့မှာစီးပွားရေးလုပ်တွေကိုပဲလုပ်ကိုင်လျက်ရှိတာပဲဖြစ်ပါတယ်။စီးပွားရေးတွေကိုလည်းစောင့်ချလုပ်ကိုင်လာခဲ့သလိုတာသမီးတွေအပေါ်မှာလည်းယူဆိုင်လျက်ရှိတဲ့ပူဇော်ပြုခင်ကဒီတစ်ခါမှဆိုရင်လေသူတို့မိသားစုလေးရဲ့ဓာတ်ပုံလေးတွေကိုမျှဝေပေးလာခဲ့ပါတယ်။ပူဇော်ပြုခင်ကမန္တလေးမြို့ကဆိုင်အစ်တလေးတဆိုင်ကိုဒီနေ့မိသားစုနဲ့သွားလေတဲ့ဆိုပြီးမိသားစုဓာတ်ပုံလေးတွေကိုတင်ပေးလာခဲ့တာလည်းဖြစ်ပါတယ်။တရုတ်ဆောင်ပူဇော်ပြုခင်ကတော့မကြသေးခင်ကမှရှင်သွေးလေးကိုမွေးဖွားထားတာဖြစ်ပြီးအခုဆိုရင်တော့သားနှစ်ယောက်သမီးနှစ်ယောက်နဲ့အတူတူပျော်ရွှင်တဲ့မိသားစုဘဝလေးကိုတည်ဆောက်ထားတာလည်းဖြစ်ပါတယ်။အခုချွန်းဘက်ကပါလာခဲ့တဲ့သားသမီးတွေအပေါ်မှာလည်းမိခင်ရင်းသဖွဲဆောင်ရှောက်ခဲ့တဲ့ပူဇော်ပြုခင်ကအခုလိုလဲပတ်သွားလာနေတဲ့အချိန်မှာဆိုရင်လေသမီးလေးတွေစိတ်တိုင်းကြဖိုတိုဂရဖာလုပ်ပြီးဓာတ်ပုံရိုက်ပေးခဲ့တာဖြစ်တယ်လို့သမီးလေးနှစ်ယောက်ကိုလည်းတကယ်သမီးအရင်းလေးတွေလိုပဲလိုအပ်တာမှန်သမျှဖြည့်ဆည်းပေးနေတာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းပူဇော်ပြုခင်တို့မိသားစုပုံရိပ်လေးတွေကိုကြည့်ပြီးအပျော်လေးကူးဆက်သွားမယ်လို့မျှော်လင့်မိတာကြောင့်အခုလိုပြန်လဲဖော်ပြတင်ဆက်ပေးလိုက်ရပါတယ်ရှင်